Myanmar နိုင်ငံရဲ့လက်ရှိအခြေအနေဟာမြေမြုံမှန်းကြောင်တနေ့လင်တယောက်နှုံးနယ်ရဲ့သားတွေတိဆုံးတန်ရာရနေပြီး2019တနေ့ထဲမှာတင်89ဦးတိဆုံးခဲ့တယ်လို့ဒဏ်ရာရရှိသူ269ဦးရှိခဲ့တယ်လို့မြေမြုံမှန်းအသုံးပြုမှုပိတ်ပင်တမ်းမြစ်ခြင်းနိုင်ငံတကာအစည်းအဝေးလှုပ်ဆော်ရေးအဖွဲ့ကပြောပါတယ်ပြီးခဲ့တဲ့2020မေလအတွင်းကမြန်မာအစိုးရဟာမန်ရှင်လေးအဖွဲ့တွေအဖွဲ့ပြီးမန်ရှင်လေးမှာဗျူဟာတွေချမှတ်ဆောင်ရွက်မယ်လို့ပြောထားပေမဲ့ဘလို့ပုံစံနဲ့ရှင်းမှလဲဆိုတာတိတိကျကျမသိရသေးကြောင်းပြောပါရစေ However we do not know what mine clearance standards they use ဘလို့စံနှုန်းတွေနဲ့ရှင်းမှလဲဘလောက်နယ်မြေ area ထိရှင်းလဲမှလဲဆိုတာမသိရသေးဘူး2019ခုနှစ်အောက်တိုဘာကကျင်းပခဲ့တာထူထူညီလာခံမှာမြန်မာကိုယ်စားလှယ်တွေဟာကရင်ပြည်နယ်မှာမြေမြုံမိုင်းနဲ့စစ်ကြံပောက်ကွဲစီတဲ့ပစ္စည်း3000ကျော်လောက်ကိုရှင်းလင်းပြီလို့ဆိုတယ်။ခုလိုဆောင်ရွက်တာဟာတိုင်းရင်းသားလက်နက်ကိုင်တွေနဲ့ပူးပေါင်းပြီးဆောင်ရွက်တယ်လို့ပြောတယ်။ကမ္ဘာကုလသမဂ္ဂမှာဒီကမ္ဘာလုံးကိုအဲ့လိုပြောပေမဲ့ကရင်ပြည်နယ်မှာရှိတဲ့အဖွဲ့အစည်းတွေနဲ့လက်နက်ကိုင်တွေကမတည်ဘူးလို့ပြောတယ်။မြန်မာနိုင်ငံဟာမြေမြုံမိုင်းအသုံးပြုမှုတမ်းမြစ်ပိတ်ပင်ရေးသဘောတူစာချုပ်ကိုလက်မှတ်မထိုးထားတဲ့နိုင်ငံအနေငယ်ထဲမှာပါဝင်တယ်လို့အာရှတိုက်ရဲ့မြေမြုံမိုင်းအန်တရဲ့အစီအစဉ်စင်းမှာအာဖဂန်နစ္စတန်ပြီးရင်မြန်မာနိုင်ငံဟာဒုတိယအဆင့်မှာရှိပါတယ်။မြေမြုံမိုင်းအသုံးပြုမှုပိတ်ပင်တမ်းမြစ်ခြင်းနိုင်ငံတကာစည်းရုံးလွှတ်ဆိုရေးအဖွဲ့ဟာတက်မတော်နဲ့တိုင်းရင်းသားလက်နက်ကိုင်တွေကိုမြေမြုံမိုင်းအသုံးပြုမှုချက်ချင်းချက်တန့်ပေးဖို့တောင်းဆိုခဲ့ပေမဲ့နှစ်ပတ်တက်တည်းကငြိမ်းချမ်းရေးသဘောတူညီမှုရရှိပြီးမှသာရပ်တန့်မယ်လို့ကြောင်းပြန်ခဲ့တာဖြစ်ပါတယ်။We encourage at every opportunity the Myanmar authorities including the top mandaw ကျွန်တော်တို့အဖွဲ့အနေနဲ့တက်မတော်ကိုရောတိုင်းရင်းသားအဖွဲ့တွေပါပထမအဆင့်အနေနဲ့မြေမြုံမိုင်းအသုံးပြုနေရာတွေကိုရပ်ဖို့တောင်းဆိုခဲ့တာရှိပါတယ်အဲ့ဒီလိုမြေမြုံမိုင်းအသုံးပြုမှုဒီနေ့ရပ်ဆိုင်မယ်ဆိုရင်ငြိမ်းချမ်းရေးဖြစ်စဉ်အတွက်ထောက်ပြတာတွေတောင်းဆိုတာတွေကိုတက်မတော်နဲ့တိုင်းရင်းသားတွေကငြိမ်းချမ်းရေးသဘောတူညီချက်ရမှာပဲရပ်ဆိုင်နိုင်မယ်လို့ပဲအကြောင်းပြန်လေငြိမ်းချမ်းရေးဆိုတာသူတို့တွေမကပဲလူတိုင်းပတ်ဝန်းကျင်ရမယ့်ကိစ္စဖြစ်တာကြောင့်ချက်ချင်းမရနိုင်ပါဘူးသူတို့ကိုယ်တိုင်လုပ်နိုင်တာကမြေမြုံမိုင်းအသုံးပြုမှုကိုချက်ချင်းရလို့ရပါတယ်မြန်မာနိုင်ငံမှာ1996ခုနှစ်ကနေ2019ခုနှစ်အထိမြေမြုံမိုင်းကြောင့်ရပ်သား9000နီးပါးထိခိုက်ဒေဆုံးခဲ့ရတယ်လို့ဆိုပါတယ်မြေမြုံမိုင်းတွေဟာစစ်ပေးရှောင်ဒုက္ခသည်တွေနေရပြန်နိုင်ရေးမှာအဓိကအားစီဖြစ်နေတာကြောင့်မန်ရှင်လေးလုပ်ငန်းစဉ်တွေကိုစံချိန်စံညွှန်းနေတဲ့အညီလှုပ်ဆောင်ဖို့လဲမြေမြုံမိုင်းအသုံးပြုမှုပြည်ပြင်းတမ်းမြစ်ချင်းနိုင်ငံတကာစည်းရုံးလွှတ်ဆိုရေးအဖွဲ့ကတောင်းဆိုလိုက်ပါတယ်ခင်ဗျာ